ကျေးဇူးတော်ရှင်ဧကမဟာကမထာနာစရိယဗဒ္ဒနာတံဝရမုံလေဆရာတော်ဘုရားကြီး26ရက်5လ2005ခုနှစ်ည9နာရီတွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပဋိစ္စသမုပ္ပါတရားတော်အမှတ်3စာအုပ်ထဲမှာပါလိမ့်မယ်ဘယ်လိုကံမောဘုဒ္ဓတာမောရတ္တမောတက္ကတမောအာတာပိတုတမောအာစီယတဘုဒ္ဓတာသစ္စာလေးပါးယတရားကိုပိုင်းခြားခြင်းဖြင့်ဤတော်မူသောရှင်တော်မြတ်စွာဘုရားအခင်ကိုယ်တော်မြတ်ကြီးအားနမောယေညုတတာစေတနာဖြင့်ပန်းစွာမြတ်တို့လက်ဆုံးမူ၍ရှိခိုးပါ၏ရှင်ဘုရားမဟာတာမလိဒံပူလိဒံနိဗ္ဗာန်ပရိယသေဘာတော်ဘုရားတော်မြတ်အားနမောယေညုတတာစေတနာဖြင့်ပန်းစွာမြတ်တို့လက်ဆုံးမူ၍ရှိခိုးပါ၏ရှင်ဘုရားသံဃာနေနိုင်ပြီးတော့ပုဂ္ဂိုလ်လေးပါဘုနိုင်ပြီးတော့ပုဂ္ဂိုလ်လေးပါဒီရှိပါသောအရိယာသံဃာတော်မြတ်တို့အားနမောယေညုတတာစေတနာဖြင့်သံဃာမြတ်တို့လက်ဆုံးမူ၍ရှိခိုးပါ၏ရှင်ဘုရားမာတာပိတုတမိဘတစ်ပါးအားနမောယေညုတတာစေတနာဖြင့်ပန်းစွာမြတ်တို့လက်ဆုံးမူ၍ရှိခိုးပါ၏ရှင်ဘုရားအာစီယတဝိပဿနာဉာဏ်မျက်စိနှခွင်းအလင်းရောက်အောင်သစ္စာလေးပါးတရားတော်နှင့်ကုသပေးတော်မူသောကျေးဇူးတော်ရှင်ဘုရားဆရာတော်ဘုရားကြီးနှင့်ဘုံလေဆရာတော်ဘုရားကြီးအားနမောယေညုတတာစေတနာဖြင့်ပန်းတော်မြတ်တို့လက်ဆုံးမူ၍ရှိခိုးပါ၏ရှင်ဘုရားတရားယရဏတရားယရဏတန်ခါယရဏမိပါဆရာသမားတို့အားယောတင်မြတ်လို့လက်ဆုံးမူရှိခိုးပူဇော်ဘုညောမလျော့တော်ကြသောပူဇော်တခဏမစေရနာတရားပညာဝိရိယတို့ကြောင့်မိတို့အလိုရှိတောင်းတအားသောမအိုမတိမြတ်နေသောနိဗ္ဗာန်တော်၎င်းဒုက္ခခသိချွန်ရရပြတ်သောနိဗ္ဗာန်တော်၎င်း1500ကိလေသာတို့ချုပ်ရခြင်းကသင်္ခါပြတ်သောနိဗ္ဗာန်တော်၎င်းဒီမိရခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လင်းဉာဏ်စွာပညာတို့ကျေစုကြည်နိဗ္ဗာန်တော်မျက်မှောက်ပြုရနိုင်ရသည်ဖြစ်စေမူလနှစ်ပြားတစ်ခေါက်မူလနှစ်ပြားအစ္စာနှစ်ခုလေးခုအတော်အင်္ဂါ12ပါးတရားဟုများနှင့်3ပါးအစနေယကုလဝိသောဝါနှင့်ကာလ3ပြားချင်းရ20ဤရှိွယ်ကိုအလွယ်ချမှဝိသေအတ္တိသံဃာမလွန်ကြောင်းသည်နမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တတရားနာရင်တရားအထုတ်တယ်တရားလေ့လာတယ်ဆိုတာမိမိခန္ဓာမှာရှိတဲ့တရားအသိဉာဏ်နဲ့ထက်သွားဖို့လိုတယ်နော်ရှိတဲ့တရားဆိုတော့အာယုန်နဲ့တွားတာတိုက်တော့ပေါ်လာတဲ့ခန္ဓာ၅ပါးကိုပြောတာနော်ညာတပညာစောင့်တော့အာနဲ့တွားတဲ့ပေါ်တဲ့ခန္ဓာ၅ပါးကိုဖြစ်ဖြစ်ယူလို့မပါဘူး
အလေးချင်း30 40ရွှေ့မရဘူးပေါ့အလေးချင်း30 40ဆိုတာအဖေမိပါမွေးတဲ့မျက်စိတွေမြင်တဲ့ခြေလေးအင်္ဂါ32ဝတ္တတာကိုအောင်ကြီးကိုပြောတာအဲ့ဒါပြင်းညက်အာယုံတွေယုံနှစ်ခုတိုင်းမှာပေါ်တဲ့ခန္ဓာကိုဖြစ်ဖြစ်ရှုရမယ်တဲ့မြင်ဆဲလူတတ်မြမလားခန္ဓာ၅ပါးခန္ဓာ၅ပါးပါဗျာကြားဆက်မြို့ဟာတိုက်ပြီလားခန္ဓာ၅ပါးခန္ဓာ၅ပါးပါဗျာခန္ဓာ၅ပါးလို့အမှန်တည်းရဲ့ဤခန္ဓာ၅ပါးတရားပေါ်မှာလူနဲ့ဓမ္မတတ္တဝါလို့အမှန်မှားအတိမှားအယူဆမှားတယ်မပြောင်းလိုက်ကြောက်ပါဗျာအမှန်ပြီးတော့အမှားပြောက်တယ်နော်အမှားကြောင့်တက်ခါတိတွေမပြောဘူးလားပြောပါဗျာဒီခန္ဓာ၅ပါးကမြင်ပြီးရမပြည့်လားပြည့်ပါဗျာကြားပြီးမပြည့်ပြည့်ပါဗျာအပြည့်ကိုသိတော့ခိုင်တယ်မြဲတယ်လို့ပြောမလားပြောပါဗျာအပြည့်ကိုသိတော့ခိုင်တယ်မြဲတယ်ပြီးတော့တတ္တရာတိတွေမပြောဘူးပြောပါဗျာနောက်ခန္ဓာအစားထိုးတာသိတော့ဘဝပြည့်တယ်လို့ပြောမလားပြောပါဗျာအစားထိုးတာသိတော့ဘဝပြည့်ပြီဥစ္စေရယူမပြောဘူးလားခန္ဓာ၅ပါးခန္ဓာ၅ပါးမှန်ကြတော့တက်ကာတိတွေပြုတ်တယ်နော်သတ္တရာတိတွေဥစ္စာတွေတက်ကာတိတွေပြောသောတာပန်ဖြစ်ချမ်းသာစိတ်ကိုရပြီဘလောက်ဒီချမ်းသာတယ်လဲစိတ်သေးကိုမကောင်းလားကောင်းပါရဲ့အမေရိကန်တိုက်ပြည်မှာရှိတဲ့တပြည်လုံးမှာရှိတဲ့ရွှေမကြောက်တန်ပရမဆိုင်စပါးတပြည်လုံးရှိတဲ့ပစ္စည်းနဲ့တမိတ်ပေါ်ရတဲ့အသိဉာဏ်နဲ့လှည့်နေပါမလားလှည့်နိုင်ပါဗျာတပြည်လုံးရှိတဲ့ပစ္စည်းမအိုအောင်တက်နေရမနာအောင်တက်နေရမသိအောင်တက်နေရလားအိုနာတိမလွတ်ဘူးကွယ်နော်တမိတ်ပေါ်ရတဲ့အသိဉာဏ်ကအပေကလွတ်ရမနေလားဆက်ပြီးတော့ကြိုးစားမလို့ဓမ္မဒင်္နာကဲ့သို့မေဖရာကဲ့သို့တဘွားနဲ့ယက္ခစာပြီးနေတယ်ဒါလားအကြာဆုံးခုနှစ်ဘွားဆိုတော့ဝိတာကအကြောင်းမှတော့နော်အနာရမင်းတတိတို့ပင်မလာရမင်းကြီးတို့တေကတရားတဲ့ဘုံစင်စံပုဂ္ဂိုလ်ကြီးကြားကျန်တဲ့ပုဂ္ဂိုလ်တကယ်အထုံးမဆိုမနစ်စာအထုံးညနေရတယ်ညနေအထုံးမနစ်စာရတယ်ကြာရင်9ရက်တဲ့ကွကြားဘာကြောင့်မရတာလဲယုံကြည်မှုမရှိနှလုံးသွင်းမှားလို့လည်းဖြစ်မှာပေါ့အဲ့လိုလည်းစစ်စစ်ကြအောင်နှလုံးသွင်းမှန်းဖို့ယုံကြည်မှုရှိဖို့လိုတယ်ယုံကြည်လေ့လာရမယ်ခန္ဓာမှာရှိတဲ့တရားနဲ့အသိဉာဏ်နဲ့ထပ်သွားဖို့လိုတယ်ခန္ဓာအကျိုးတက်ကာတိတိပြုတ်မယ်ဆိုရင်တက်ကာယတိတိချုပ်ဖို့ဆိုတဲ့ကိစ္စဥမာလိုတယ်ကွပြင်းညက်ဓမ္မပိုင်းခြားလို့သိဖို့လိုတယ်အဲ့ဒါပိုင်းခြားတဲ့ဉာဏ်မသိရင်ညာတပညာပိုင်းခြားတဲ့ဉာဏ်မပါရင်တေဂါတိတိချုပ်လို့မလွယ်ဘူးအဲ့ကြောင့်ပြင်းညက်ပရမတ်ပိုင်းခြားဖို့လိုတယ်ခန္ဓာ၅ပါးကပရမတ်လူကပြင်းညက်ခန္ဓာ၅ပါးကပရမတ်နတ်ကပြင်းညက်ခန္ဓာ၅ပါးကပရမတ်ပြမကပြင်းညက်ဒါပြင်းညက်ပဲပြင်းညက်ဆိုတော့သမုတ်ရှိအခေါ်ရှိမသမုတ်လည်းရှိသမုတ်ရှိခန္ဓာ၅ပါးဘယ်ပုံပဲလေးရှိတာလဲအနိစ္စအနေနဲ့ရှိတယ်ဒုက္ခအနေနဲ့ရှိတယ်အနတ္တအနေနဲ့ရှိတယ်အဲ့ဒါလိုစစ်စစ်ပေါ်လို့လေဒါထိမဲ့သဘောပေါက်ကိုလို့လေလူတွေကမိမိကຢာဒေါသမောဖြစ်တယ်ဘယ်ပုံမှာဖြစ်တာလဲလို့ပြန်ဆန်းစစ်ပေါ်လို့လေပြင်းညက်အောင်မှဖြစ်တာပြင်းညက်အောင်ပရမတ်အောင်မှဖြစ်ခွင့်မရဘူးဘာကြောင့်ဖြစ်ခွင့်မရတာလဲစဉ်းစားအဲ့ဒီခန္ဓာ၅ပါးထိထိမိမိနဲ့လာကြယူပက်ခန္ဓာကိုပြန်စစ်စစ်ကြည့်ရည်မြုပ်ကြည့်နဲ့တူတယ်ချောင်းတဲ့မြေထဲမှာရှိတဲ့ရည်မြုပ်ကြည့်ပမာဏပဲဘလောက်ပဲကြီးကြီးလင်းနဲ့ကန်စမ်းကြည့်လင်းနှုံးနဲ့လည်းမှပဲထိသွားမယ်ခုခံလို့နေရလားဘာကြောင့်မခုခံတာလဲအနှစ်သာရမရှိအနှစ်သာရရှင်ခုခံမှာပေါ့တောင်းလင်းညွန့်လည်းမထိသွားတယ်အဲ့ဒါအနှစ်သာရယူပက်ခန္ဓာကိုယူပက်ခန္ဓာကိုယ်ကိုရှင်းရှင်းလင်းလင်းအထာမကြသိရဲ့ညာကဒေါသမောဖြစ်ပါမလားဖြစ်ပါဘူးအဲ့ဒါရှင်းတာယူပက်ခန္ဓာဝေဒနာခန္ဓာလေးပွဲပမာဏသမင်းချက်တဲ့ကဘွက်ဘွက်ဘွက်လို့စုပွက်နေတဲ့အခါ
ငွေဖလားလေးတွေအင်မတန်တူတယ်စီဖောင်းလေးတွေပေါ်လာလဲပေါက်ကွဲသွားလဲပေါ်လာလဲပေါက်ကွဲသွားလဲအနှစ်သာရမရှိဘူးတောင်ရေပွက်ပမာဏအနှစ်သာရမရှိတင်ညက်ခန္ဓာတခုကဆုံးကြအဘောကနေရောကကြောက်အောက်ကမြေခိုးကမုတ်တောင်ကြီးကိုရေပြလို့ထင်ရတယ်တားသမင်အပေါင်းတို့မုတ်ဆိုးရန်ကြောက်ပြီးတော့ပုံဆိုးပြီးတော့နေညတော့လဲရေငဲ့တဲ့ပြက်တယ်တွေ့ဆုံတဲ့အခါရေဆက်ထွက်လာတယ်ကံဘာဘောကရေရဲ့ကြည့်တဲ့အခါအောက်မှာရေတွေသွားမြင်တာပေါ့ဆင်းပြီးတော့သွားလိုက်တဲ့အခါကျတော့တောင်မြင်ကြီးဖြစ်နေတယ်တောင်တက်တဲ့ပမာဏမော့ကြည့်လိုက်တဲ့အခါရေကရှေ့မှာရှေ့ပြီးတော့လိုက်သွားတယ်တပြလောက်ရောက်တဲ့အခါတဲတောင်ကြီးပဲသွားကြည့်တယ်မော့ကြည့်တယ်မြရှေ့မှာရှေ့ပြီးတော့လိုက်သွားတာတားပြပေါင်းရေငက်ပြီးတော့တေးရတယ်ရေတော့လို့တေးတာလားငက်လို့တေးတာညာလို့ပြေးပါအခုတည်းတရားနာပြိတ္တတွေတဲ့နဲ့ပမာဏကဲ့သို့လူချမ်းသာရှားကြတယ်တွေ့ကြပြီလားနဲ့ချမ်းသာရှားတာတွေ့ပြီလားပြန်ပါချမ်းသာရှားတာတွေ့ပြီလားဘာဖြစ်လို့မတွေ့တာလဲမရှိလို့ရှိရင်တွေ့တော့ပြီနော်အဲ့လိုရှားလို့တည်ခဲ့တာကဘာနဲ့အမျှမရည်တွေ့တော့တည်ခဲ့ရပြီရှိစိတ်ပေါ်မကောင်းလားတွေ့တဲ့တရားကအိုနာတိပါသစ္စာနဲ့လူချမ်းသာလားဒုက္ခသစ္စာနဲ့ချမ်းသာလားဒုက္ခသစ္စာယမချမ်းသာလားဒုက္ခသစ္စာအဲ့လိုစိတ်ပေါ်မကောင်းလားရှင်းတဲ့တရားလို့အမှန်သိရင်အမှန်သိတော့လူချမ်းသာနဲ့ချမ်းသာယမချမ်းသာတော့နှလုံးသွင်းမှားတဲ့အဝိဇ္ဇာမချုပ်ဘူးလားအဝိဇ္ဇာချုပ်ရင်တဏှာလာအောင်ဥပါဒ်လာအောင်ကံလာအောင်မလားလာပါဗျာကဲတဏှာဥပါဒံကမလာဘူးမလာတော့ခန္ဓာလာပါမလားလာပါဗျာအဲ့လိုစိတ်ပုံမှန်ကောင်းလားအမှန်သိတော့အမှားပြောက်တယ်နော်အဲ့ဒါလင်းလာကြဒါကြောင့်တဲ့ကာယဆိုခန္ဓာ၅ပါးတဲ့ကာယလို့ဟောတာဒါပညာခန္ဓာတန်းနဲ့တူတဲ့သင်္ခါရခန္ဓာနဲ့ပြောနေတူတယ်နဲ့ပြောဆိုတာအတေနဲ့တူတယ်အရင်နဲ့တူတယ်အသိနဲ့တူလို့ပြောခြင်းမဟုတ်အနှစ်သာရမရှိတာဥမာပေးတာဘယ်လိုအနှစ်သာရမရှိတယ်လဲမပြောပင်တပင်အရင်ဖြတ်ငါပြောဘက်ကိုခွာကြည့်လိုက်ငါပြောဘက်တာပုံသွားမယ်အနှစ်သာရတွေ့ပါမလားတွေ့ပါဗျာယုံရဲ့လားတွေ့ပါဗျာအဲ့ဒါဥပမာအခုလေပုံညာအာနိသဒါနကုသိုလ်သီလကုသိုလ်တွေမလုပ်ကြဘူးလားမလုပ်ကြဘူးအဲ့ဒါကပုံညာပြီးသင်္ခါရမှာပါလားသင်္ခါရတက်ပြီးသင်္ခါရအနိစ္စလို့မဟုတ်ဘူးလားအနှစ်သာရရှိရလားကွယ်ရှိပါဘူးမရှိဘူးနော်အဲ့ဒီသင်္ခါရကိုနောက်ကိုလှည့်ကြည့်တဲ့အခါအဝိဇ္ဇာလို့မတွေ့လားအဝိဇ္ဇာအုပ်ချုပ်တာကွယ်စဉ်းစားပုံမကောင်းလားအဝိဇ္ဇာပြည့်ရှာသင်္ခါရအဲ့ဒီသင်္ခါရပြည့်ရှာဝိညာဏနဲ့ပုံညာတိသင်္ခါရကြောင့်ဒါနကုသိုလ်သီလကုသိုလ်ကြောင့်လူခန္ဓာမရဘူးလားရပါဗျာနတ်ခန္ဓာမရဘူးလားရပါဗျာလူခန္ဓာနတ်ခန္ဓာရတယ်နော်ဩနာတင်လွတ်ကြလားမလောပါဘူးအာသစ္စာဒုက္ခသစ္စာပါဗျာတော့ရှိပညာရှိတဲ့သာတော်သမတော်လေးလူကြည်နဲ့ကြည်ဓမ္မကြီးကိုယာယီအင်းလို့မောလိုက်လူသေးတဲ့အခါမှာအချုပ်ဒေသန္တရဒီမှာယာယီရေးရတယ်တုတ်တံမပုတ်ခင်လို့ကြည့်လို့ကောင်းတယ်နော်တုတ်တံပို့တော့ကြည့်လို့ကောင်းပါမလားအကုန်လုံးစုပ်ပြတ်သွားတော့တော့ဘယ်တော့မှမခိုင်ဘူးပေါ့အခုလည်းပြန်มาတိတ်တန်းကုန်တော့ကအိုနာတိလွတ်ကြနော်နဲ့တိတ်တန်းကုန်တော့အိုနာတိလွတ်ကြနော်လူသေးတော့အိုနာတိလွတ်ကြအသစ္စာဒုက္ခသစ္စာဒါကြောင့်ယာယီအိမ်ွယ်နှစ်သာရမရှိဘူးနော်ဓမ္မကြီးတဝင်းမို့စကြင်းတစ်ချုပ်တော့ကြားဘူးရလားဓမ္မတေးတော့ဝတ်ဖြစ်တာအပေလေးကမတော့ဝတ်ဖြစ်တယ်ကြောက်စရာမကောင်းဘူးလားတချို့လူပြေမှာနှားရတယ်စဉ်းစားပုံနော်အနှစ်သာရရှိမရှိအဲပုံညာအာနိသပုံညာပြီးသင်္ခါရလူခန္ဓာနဲ့ခန္ဓာရတဲ့ဩနာတိအာနိသပြီးသင်္ခါရကံထန်လေးဆက်အာထုတ်တော်လေးသမာဓိတာရသွားမယ်ဆိုသူတို့ကစိတ်စိတ်ကိုသိနေတယ်တဲ့ဒီနေ့စိတ်စိတ်သိနေတယ်အဲ့ဒါကြီးရည်ချင်းညှိရှုံနေတယ်မိုးပြန်နေတယ်ကဲညှိရှုံမိုးပြန်နေတယ်မိုးပြန်တက်ခါတိတဲ့မပြုံးစစ်ချပါမလား
အဲကြောင့်စိတ်မကြောက်အာနိသဝိတ္တသင်္ခါရပါတဲ့ကကိုအနှစ်သာရမရှိတာဟဲ့နော်ဘာကြောင့်လဲအဝိဇ္ဇာကဥရှိနေတာအဲ့လိုလေ့လာဖို့မကောင်းဘူးအဘုံညာပြီးသင်္ခါရအပေတလန်းသွားအဲကြောင့်လူကျင်တဲ့ညီမယာယီအနှစ်သာရမရှိဘူးကြောင့်သင်္ခါရဆိုရင်အနှစ်သာရမရှိဘူးစာလုံးဝတ္တဒါနဝတ္တသီလဝတ္တသမထဘောအဲ့ဒီခန္ဓာအကျိုးပြုကိုသိမယ်တတိပညာချဲပြီးတော့မထူတဲ့အလူကြတော့ဥဝတ္တဒါနဥဝတ္တသီလဥဝတ္တသမထဘောခန္ဓာကလွဲ့ခြင်းလို့လှူတာခန္ဓာကကြွက်ခြင်းလို့လှူတာခန္ဓာမလို့ခြင်းလို့လှူတာနော်ဒါသမုဒိယလားမက်ကမက်ကလို့ဆိုခဲ့ရှိတဏှာဥပါဒံလာသေးရဲ့နော်မလာပါဘူးဗျာအာသောအနေနဲ့ကာမသွားနဲ့ဘာသွားချုပ်တယ်ခန္ဓာပြီးတော့ဒိဋ္ဌာသွားနဲ့ဥစ္စာသွားချုပ်တယ်အာတောတရား၄ပါးမကုန်ဘူးလားဟုတ်ပါဘူးကိုရင်သမုဒ္ဒသစ္စာမသိလားသိပါဘူးနောက်ခန္ဓာဇတ်မသိလားရဲ့အဲ့လိုစိတ်သိဖို့လို့တယ်ကွကျောင်းဒါကြောင့်တော့သင်္ခါရတော့တက်တယ်သူတော့ကအဝိဇ္ဇာပါရည်ပြီဗျာဒါကြောင့်အနှစ်သာရဖြစ်ကြောင်းတက်ပြီးသင်္ခါရအနိစ္စတော့မဟုတ်ဘူးလားမှန်ပါဗျာအနှစ်သာရရှိနိစ္စတော့ဟောမှာပေါ့အနှစ်သာရမရှိအဲ့လိုစိတ်သိဖို့မကောင်းလားအနိစ္စမှာလမ်းဆုံးတယ်ဗျာအဲ့လိုစိတ်သိဖို့လို့တယ်ဒါတော့ခန္ဓာတိပုသစ္စာတိပရိစ္ဆာသုတ်ပဲကြောင်းကျိုးသိဖို့သိမှပယ်နေလားမသိပယ်နေပါဘူးပယ်နိုင်ပါဘူးခန္ဓာတိဖို့လို့တယ်သစ္စာတိဖို့လို့တယ်ပရိစ္ဆာသုတ်ပဲကြောင်းကျိုးသိဖို့လို့တယ်အဲ့ဒါစာကိုကြည့်တဲ့ပုဂ္ဂိုလ်များခန္ဓာဖွဲ့တယ်လို့ရှိနေဖွဲ့တယ်မဖွဲ့တယ်လည်းကြည့်တော့ဟောရမှာပေါ့ဖွဲ့တတ်ကြပါလားခန္ဓာဖွဲ့ခန္ဓာဖွဲ့တဲ့ဆိုအလုတ်သိနည်းတွေပေါ့အခုလူတွေကအဲ့တဲ့ခန္ဓာကိုမသိလို့လူဆွဲနေဆွဲဓမ္မဆွဲနေတာဟုတ်ခန္ဓာတိကဆွဲကြလို့သိတယ်နော်တောင်းခန္ဓာဖွဲ့ရမယ်ကျေစာကိုကြည့်မဖွဲ့တယ်လည်းမဖွဲ့နဲ့ဖွဲ့တယ်လည်းဖွဲ့မရပြင်းလည်းစာကိုကြည့်ကြနော်ခန္ဓာမတွေ့တာတွေသင်ရတာကဲဘုန်းကြီးပြောမယ်မင်းကဥပမာအပြင်ဆွမ်းလို့ဆိုတော့ဘုရားကြီးကအရှိကိုကြည့်မရှိတာကိုမြင်တတ်တယ်တဲ့ပုရုဇံကဲနဲ့အရှိကိုကြည့်မရှိတာမြင်တတ်တယ်စဉ်းစားနော်လက်တကားတိုက်ကြည့်တဲ့အိုးအမျိုးမျိုးတွေလုပ်ကြတယ်ဘုန်းကြီးတို့ဒေသန္တရတွေမြေကြီးကိုအိုးလုပ်တာတွေရှိတယ်ကွာမြေကြီးကတည်းကအိုးလို့ဖြစ်ပါမလားဖြစ်ပါဘူးဖြစ်ဘူးနော်ရေခက်တဲ့အိုးလို့ဖြစ်ပါမလားဖြစ်ပါဘူးနီးခက်တဲ့အိုးလို့ဖြစ်ပါမလားဖြစ်ပါဘူးဝါရုဒ္ဒဆိုလေခက်တဲ့အိုးလို့ဖြစ်တယ်လားဖြစ်ပါဘူးမြေကြီးနဲ့ရေနဲ့ဆက်ပြီးတော့တမအောင်နေရတယ်နော်နေလို့အစိပေါက်တော့ပြီပုံသွင်းလို့ရရတယ်ကအိုးအစားစားပုံမသွင်းရဘူးလားသွင်းရပါဗျာပုံသွင်းတယ်အိုးအစားစားနော်ပုံသွင်းလို့ဟုတ်ပြပြီအဝေးကိုချီလို့ရှိလို့ရပါမလားမရပါဘူးဗျာပြုတ်ပြီးတော့လွက်ချသွားမှာပေါ့ပြုတ်ချသွားမှာပေါ့ဒါတော့သူ့ပုံမပြည့်ဘူးလေသလို့မထားဘူးလားထားပါဗျာနေ့သုံးလောက်ကလေသလို့တကမာတယ်နော်အဲ့တော်လေးမာတယ်နေပွင့်နေစီထုတ်ပြီးတော့မနှဲရဘူးလားနှဲတယ်ကမိတဲ့မှာပါလားအပူတဲ့ပါလေဝါရောတဲ့ကမှပါလားအာဘောဆိုရေကမှပါလားမြေရေလင်းမိတဲ့ကြီးလေးပါအဲ့ဒါမြေကြီးကရေဟုတ်ကြလားရေကမီးဟုတ်ကြလားဟုတ်ပါဗျာမီးကလေဟုတ်ကြလားဟုတ်ပါဗျာတစ်ခုနဲ့တစ်ခုတူရလားတူပါဗျာဘလို့ကမတူဘူးနော်ဆက်လို့ကိုမရတာပထဝီဓာတ်အာဘောဓာတ်တေဇောဓာတ်ဝါယောဓာတ်အာကာသဓာတ်ဝိညာဏဓာတ်တဲ့ဆောင်ပါတူဟုတ်တစ်ခုတူရလားတူပါဗျာအဖေမိဘမွေးတဲ့မျက်စိနဲ့ကြည့်ရင်အိုးစားကမြင်တယ်ကွယ်အဖေကမွေးတဲ့မျက်စိအဝိဇ္ဇာမျိုးလုံးတက်ကြည့်တဲ့ကအိုးစားကမြင်တယ်အိုးစားကမြင်တဲ့ကကိုယ်အသုံးဆောင်နေမရချင်ဘူးလားရချင်တဲ့အသုံးဆောင်နဲ့ရေအိုးလိုတယ်ဟင်းအိုးလိုတယ်ခရားအိုးလိုတယ်ခွက်တိပကန်းလေးလိုတယ်အစားရချင်တယ်ခရားပြီးတော့ဝိဇ္ဇာမျက်မှောင်ကိုတက်ကြည့်လိုက်တာကအိုးစားသာနာတဲ့ကြည့်လေးပါတက်ကြည့်လေးပါဗျာဘုရားတော့ဝိဇ္ဇာမျက်မှောင်ကြည့်တက်ကြည့်လေးပါနော်အိုးတွေ့လားလားတက်ကြည့်လေးပါတက်ကြည့်လေးပါပါအဲ့ဒီတက်ကြည့်လေးပါလေရူပတိရူပံဖောက်ပြန်ပြီးတော့မပြည့်လားပြ
အနှစ်သာရရှိတဲ့တရားဟုတ်ပဲလား ဟုတ်ပါဘူးဗျာ အဲ့လိုစိတ်သက်ပုံမကောင်းလားတွေ့တဲ့ကြီးလေးပါတွေ့နေဟိုအတွင်တန်နေတွေ့သေးရလားမတွေ့ဘူးပေရိမျက်စိနဲ့ကြည့်အဝိဇ္ဇာမျိုးလုံးတက်ကြည့်တော့အိုးစားစားပေါ့ဝိဇ္ဇာမျက်မှန်တက်ကြည့်တော့ကတက်ကြီးလေးပါပေါ့အဲ့လိုလေ့လာဖို့မကောင်းလားအမှန်ပြီးတော့အမှားကြောက်တယ်လို့မဟုတ်ဘူးလားဟုတ်ပါဘူးဒါတော့လောဘဒေါသမောဆိုတဲ့ကိလေသာတရားဟာလက်ကြီးလေးပါးပေါ်မှာဖြစ်တာလားအိုးစားစားမှဖြစ်တာတကယ်ရှိတယ်ကအိုးစားစားလားလက်ကြီးလေးပါလက်ကြီးလေးပါပါဗျာလက်ကြီးလေးပါလို့တွေ့တဲ့အခါမြင်တဲ့အခါအိုးတွေ့သေးရလားမတွေ့တာရှိလို့လားမရှိတော့မရှိရင်အိုးဆွဲတိတိမပြုတ်ဘူးလားပြုတ်ပါဗျာအိုးဆွဲတိတိပြုတ်တယ်တဲ့တခါကြောက်ဖြောင်းသားကောင်းကောင်းတပိတ်တာတော့ခြေပြီးတော့နေလက်တော်လေးပြော့ပြီဆိုတဲ့အခါရှင်ကြည့်လို့ဆွေသုံးကြည့်လို့လည်းတာပေါ့စပွဲပေါ်မှာတင်ထားတရားနာပြိတ္တတွေဘာတွေမြင်တယ်လဲလို့မေးရင်ဘယ်လိုဖြစ်ပြီးရှင်ပြူတော်ကြီးမြင်တယ်နော်ရှင်ပြူတော်မြင်တယ်တဲ့တခါပြန်ပြီးတော့မှအဲ့ဒီရှင်ပြူတော်ကိုညီလေးနဲ့လှမ်းပြော့တဲ့အခါပေါ့ပေါ့ဆိုများဆုပ်တယ်လို့ဘယ်ပြန်ညာပြန်ဆုပ်ကြည့်တဲ့အခါရှင်ပြူတော်တွေ့မလားဖျောင်းသားတွေ့တယ်ဖျောင်းသားတွေ့ပါဗျာဖျောင်းသားတွေ့တယ်စဉ်းစားဖို့မကောင်းလားတခါအဲ့ဒီဖျောင်းသားကိုငင်းလို့လုပ်လိုက်ပြီးသားငင်းလို့တော့ဆိုဖို့တင်ထားတရားနာပြိတ္တတွေဘာလဲမြင်လဲလို့မေးရင်ငင်းဝင်တယ်အဲတပိတ်ခါလောက်ရှိတဲ့ကိုတကြက်သားဒီတကြက်သားဒီကိုဒီအတွက်တရားတော့တိရစ္ဆာန်အစားအစာလူအစားအစာအယုတ်တွေမလို့ရဘူးလားဟုတ်ရပါဘူးတိရစ္ဆာန်အစားအစာလူအစားအစာနော်အဲ့ဒါအယုတ်ပေါင်း100ဆိုဘက်မှာတင်တာတရားနာပြိတ္တတွေဘာတွေမြင်လဲလို့မေးရင်ဘယ်လိုဖြေပေးမလဲအယုတ်ပေါင်း100အဲ့ဒါကနေလေးလှမ်းတယ်လှမ်းပြီးတော့မှစုပြီးခြေတော်နဲ့နင်းလေးနဲ့နေပြီးတော့မှလုံထားတဲ့အခါအယုတ်ပေါင်း100တွေ့တယ်လားဖျောင်းတော့လားဖျောင်းတော့ပါဗျာဖျောင်းတော့ဖျားပေးတဲ့ဝိဇ္ဇာတဲ့မြင့်နဲ့တက်ကြည့်တဲ့အခါဖျောင်းလားအရှင်းတဲ့ရှင်းကြပါဗျာအရှင်းတဲ့ပြည့်တယ်နော်စဉ်းစားဖို့မကောင်းလားဒါတော့ဆရာလက်စာအရှိကိုကြည့်မရှိတာမြင်တတ်တယ်တဲ့အခုပြိတ္တကမြင်တာအယုတ်ပေါင်း100မြင်တာဟုတ်တကယ်ရှိတာကအယုတ်ပေါင်း100လားအရှင်းတဲ့အရှင်းပါဗျာအမှန်ပြီးတော့အမှားမကြောက်လားရပါဗျာအဲ့တော့ຢာကဒေါသမောဟဆိုတဲ့ကိရိတာတရားတွေဟာအရှိယူပက္ခဏာမှာဖြစ်တာလားပုဂ္ဂိုလ်တ attva မှာဖြစ်တာပုဂ္ဂိုလ်တ attva ဖြစ်တာနော်ပုဂ္ဂိုလ်တ attva ကပြင်းညက်အရှင်းကပရမတ်စဉ်းစားဖို့မကောင်းလားပုဂ္ဂိုလ်တ attva ပြင်းညက်အရှင်းကပရမတ်အာယုံအာရမိကစဉ်းစားပြင်းညက်အာယုံပရမတ်အာယုံຢာကဒေါသမောပြပြင်းညက်အောင်ဖြစ်တာအရှိယူပက္ခဏာကရေနှုတ်ခြင်းနဲ့တူတယ်ကဲရေနှုတ်ခြင်းနဲ့တူတယ်လို့မြတ်စွာဘုရားမဟုတ်ဘူးလားဟုတ်ပါပါအနှစ်သာရရှိရလားရှိပါဘူးအနှစ်သာရမရှိရင်လူချင်းတဲ့ຢာကစိတ်တွေဖြစ်ပါမလားဖြစ်ပါဘူးဖြစ်ဘူးကွယ်စဉ်းစားထိတိမိမိတယောက်အရှင်မပြေတဲ့အခါဒေါသစိတ်တွေမဖြစ်ဘူးလားဖြစ်ပါဗျာတခါကလည်းလောဘစိတ်တွေမဖြစ်ဘူးလားဖြစ်ပါဗျာအဲ့ဒါအရှင်းပေါ်မှာဖြစ်တာလားပုဂ္ဂိုလ်တ attva ဖြစ်တာပုဂ္ဂိုလ်တ attva ပေါ်မှာဖြစ်ပါဗျာတကယ်အမြင်ခန့်အရှုခံကပုဂ္ဂိုလ်တ attva လားရှင်းတယ်ရှင်းတာပါဗျာအဲ့မြင်တာကိုတင်ညာဖုံးတယ်မဟုတ်ဘူးလားမြင်တာကိုတင်ညာဖုံးတယ်တင်ညာကိုတင်ညာရှင်းမှတင်ညာသိမယ်မြင်တာကရှင်းတဲ့ကိုမြင်တာတင်ညာကပုဂ္ဂိုလ်တ attva မြင်တာကရှင်းတဲ့ကိုမြင်တာတင်ညာကမင်းဒီမင်းသားကဲစိတိဘုံမကောင်းလားအဲ့ဒါကြောင့်လို့ပြင်းညက်အာယုံနှစ်သက်ကြုံဖြစ်မြင်ကိလေသာပြင်းညက်အာယုံနှစ်သက်ကြုံဖြစ်မြင်ကိလေသာဒါညာဒေါသမောဖြစ်တယ်ပြင်းညက်အာယုံဒါကြောင့်မရှိပြင်းညက်ကလူနဲ့တမတက်သွားလို့မဟုတ်ဘူးလားမရှိပြင်းညက်ကလူနဲ့တမတက်သွားနော်ရှိပရမတ်ကခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးဘယ်ပုံဘယ်နည်းရှိတာလဲစိစိပုံမကောင်းလား
အနိစ္စအနေနဲ့ရှိတယ်ဒုက္ခအနေနဲ့ရှိတယ်အနတ္တအနေနဲ့ရှိတယ်ကြားလားအဲ့လိုလေ့လာဖို့မကောင်းလားစဉ်းစားအဲ့တော့အာယုံမှန်ဖို့အာယုံမှန်တော့တရားမှန်တယ်တဲ့အာယုံအာရမိကအဲ့လိုစိတ်ဖို့မကောင်းလားဘယ်တခါပြင်ပြီးစဉ်းစားကြတော့လေးတွေမြစ်တွေမကြာသူကြာဘူးထမ်းတာခွဲ့တစ်ခွဲ့မှာအစစ်သားလောက်ဆိုင်တယ်6ခွဲ့ဆေးရောင်စုံခြေလိုက်တာပေါ့အင်မတန်ကောင်းတဲ့ဆေးရှိတဲ့ဆေးထုံလေးကိုဆက်ပြီးသားလေးတစ်ခွဲ့ကိုတစ်ထုပ်ထည့်လိုက်ဆက်ထားပြီးသားဆေး6ခွဲ့ရေနွေးကလည်းထည့်ပြီးတော့သမအောင်စုပ်တန်ကောင်းလည်းမှုကြီးလိုက်အဲ့ဒီလိုမှုလို့ပြည့်တဲ့ကောင်သဘုတ်မှာတင်တာတရားနာပြိတ္တတွေဘာတွေမြင်တယ်လဲလို့မေးဘလို့ဖြစ်ပေးမယ်ဆေးတွေမြင်တယ်အဲ့ဒီဆေးကိုမြင်တဲ့အချိန်လူချင်းတဲ့လောဘကိလေသာဖြစ်သေးရလားဖြစ်ပါဘူးပြင်းမှတဲ့ဒေါသတွေကဖြစ်သေးရလားမဖြစ်ပါဘူးမောဟကဖြစ်သေးလားဖြစ်ဘူးပဲနော်ရှိမှပိက္ခာကြီးဖူးကြီးကြည့်လိုက်ပိက္ခာကြီးမမြင်ရဘူးလားမြင်ရပါဘူးအဲ့ဒီပိက္ခာကြီးကလောဘဒေါသမောဟကဖြစ်ပါမလားဖြစ်ဘူးနော်ကဲတစ်ဖက်ကလေးလက်သားကောင်းကျက်ပုံရက်ပြီးသပွဲတိတ်ကားပေါ်မှာဆေးစီလေးချပြီးတော့နိုင်ငံကျော်ဆက်လိုက်မိသီးလေးပုံတစ်ပုံဆွဲလိုက်တာပေါ့ကြာနာခြေလဲလိုက်တာပေါ့ရောင်းစိုးတစ်ဖက်ကနိုင်ငံဆက်လိုက်မင်းသားလေးပုံတစ်ပုံဆွဲလဲလိုက်အဲ့ဒီခါကျတော့အမျိုးသမီးတွေကမင်းသားလေးမြင်တဲ့အခါလောဘစိတ်တွေမဖြစ်ဘူးလားဖြစ်ပါဗျာအမျိုးသားကမင်းကြီးမြင်တဲ့အခါလောဘစိတ်တွေမဖြစ်ဘူးလားဖြစ်ပါဖြစ်တယ်နော်တကယ်စဉ်းစားကြည့်တကယ်လေ့လာကြည့်တော့တကယ်ရှိတာကမင်းသမီးလားဆေးလားဆေးပါဗျာမင်းသားလားဆေးလားဆေးပါဗျာဆေးကိုမြင်တဲ့ပုဂ္ဂိုလ်ကယာဂဒေါသမောဖြစ်ပါမလားမဖြစ်ပါဘူးဗျာမင်းသမီးအနေမင်းသားနဲ့မြင်တော့ယာဂဒေါသဖြစ်တာတကယ်ရှိတာကမင်းသမီးလားဆေးလားဆေးပါမင်းသားလားဆေးလားဆေးပါဗျာအဲ့လိုစိတ်ပုံမကောင်းလားဒါကြောင့်အရှိကိုကြည့်မရှိတာမြင်တတ်တယ်ပုရုဇဉ်ကံလို့ခေါ်တာဗျာအဲ့လိုလေ့လာဖို့မကောင်းလားကောင်းပါတဲ့စုပ်ပြန်လေးနဲ့ကြင်ပြီးတော့သူ့အခွင့်နဲ့သူခွဲ့ထဲကိုပြန်ဖြောပြီးတော့ပြန်ထည့်လိုက်တာပေါ့နော်ထည့်ထားတဲ့ကသဘောမှတင်ထားမင်းကြီးမြင်တာလားဆေးကိုမြင်တာဆေးကိုမြင်ပါမင်းသားကိုမြင်တာလားဆေးကိုမြင်တာဆေးကိုပါဆေးကိုမြင်တဲ့ချိန်မင်းကြီးတွေ့သေးရလားတွေ့ပါဘူးမင်းသားကတွေ့သေးလားဘာဖြစ်လို့မတွေ့တာမရှိလို့မရှိဘူးဆိုဘယ်လိုဆွဲမလဲဆွဲတာမရှိတော့ဘူးနော်အဲ့လိုစိတ်သိပုံမကောင်းလားအဲ့ဒါမြင်တာကိုတင်ညာပုံနဲ့တင်ညာရှင်းမှတင်ညာကဲမယ်မြင်တာကအရှင်းတဲ့ကိုမြင်တာတင်ညာကမင်းသမီးတင်ညာကမင်းသားစိတ်သိပုံမကောင်းလားကဲအမြင်ခံအရှုခံကလူလားခန္ဓာ၅ပါးခန္ဓာ၅ပါးပါဗျာအဲ့ဒီခန္ဓာ၅ပါးထဲမှာတင်ညက်ခန္ဓာမပါဘူးလားပါပါဗျာကဲတင်ညက်ခန္ဓာနော်တဲ့ဒီပမာဏတော့မြတ်စွာဘုရားမဟုတ်ဘူးလားဟုတ်ပါဟုတ်ပါကဲတောင်မြင်ကြီးအောက်မှာကြည့်တော့ကတကယ်ရေလို့မထင်ရခဲ့ဘူးလားထင်ရပါတကယ်ရေအစ်စ်ဟုတ်ကဲ့လားဟုတ်ပါတင်ညက်ခန္ဓာခွက်ကြားမြင်တာကိုတင်ညာဖုံးတယ်ကဲမင်းသမီးလားတင်ညက်ခန္ဓာမင်းသားလားတင်ညက်ခန္ဓာတင်ညက်ခန္ဓာသိမင်းသမီးတွေ့သေးရလားမင်းသားကတွေ့သေးလားတင်ညက်ခန္ဓာကနံတရားမရလားအရှင်းကရုပ်တရားမရလားနဲနှစ်ပါးဘယ်လိုဆက်ရမကောင်းလဲလားကြည့်ကြည့်မိလဲလားဘုလို့လေစဉ်းစားတဲ့တခါမိမိကနေပြီးတော့ခန္ဓာကိုယ်လမ်းသွားတဲ့ခလားတကအသက်တည်းချော်ပြီးတော့လဲတဲ့ခါတည်းမရှိဘူးလားရှိပါဗျာဒုကိုနာသွားဒုပဲ့သွားတယ်ဒုပဲ့ဒုနာရင်ပြောဘူးလားပြောပါဗျာနာတယ်ကနာတယ်ဒုနာဒါပြေမနာတယ်ဒုနာတယ်လို့ပြောဘူးလားပြောပါဗျာအဲ့ဒီကမှဟောကနေပြီးတော့မှတေဇောပန်းယူခဲ့တေဇောပန်း၄အောင်မပြောဘူးလားတေဇောပန်းလေးခဏကြောက်တယ်နှိပ်ကြည့်လို့လားဒုနာတယ်တဲ့ကြားရှင်းတာပေါ်မကောင်းလားကောင်းပါဖျားပြီးတော့ဝိဇ္ဇာနဲ့မှန်တဲ့ဆိုဒုလာအရှင်းတဲ့ရှင်းတာပါဗျာအရှင်းတဲ့ကွယ်ကဲဒုရအောင်ရှာကြကဲမလို့ရှာတဲ့ဒုခေါဒုရှာကြတရားမနာဘူးထင်နေဒါကြောင့်
所以呢，想说西湖记没戏了，面对的江东改的快，现在不忙光了。在下来那里，对不？他要阿弟们送了，十家们送了，阿弟送们十家送，都到我阿里亚大过，都到阿家里去，阿里亚撇的了忙了。对，别人看了跟他路况下去的。这路况出来了，别人看了。啊，你这个记住1000块，路啦1000的。这路地了，别人看了，别人看了路路下去的。这路天了刚3级，路对么啦？马拉对。马拉不推贵，现在不忙光了。你是要记住路啦1000的。这新闻来了，刚才讲1000对么啦？马拉对。哦，现在你是个面了喏，现在不忙光了。这马拉对的，你是你记住马拉啦1000的了。都多少的都啊有贵喏。路是来对接看呐，现在不忙光了。这实际的对接看了对，对接看了，看那俺把这嘛，就干这嘛包不了，包嘞。大家面那个对家碰的，面那现在我面那对家个猪糠，面那个现在我面那对家个面的米，面那个现在我面那对家个面大，实际不忙光了。哎，这来了不路的贵，这里面他都包包。西的地的太多不如啦，罗不啦？地嘛本那么地本的吧嘛？地红朱砂呀，然后这样呢，这样到过嘛下过嘛，非常地问那地人喏，地里面问的是地比干嘛问多啦？没地边的地方没了，非得是地比方非常喏，地里地里都没有了。气的对这个，现在肚里哪里那我有的，那空了我有的，我这的地的都还那干呀问，干呀问这个难点没有了，我有个有个娘的吧，路拉难你有，那空了难你有，啊难你叫做干那么，我有这种的，那空在叫做干呀喏，啊几点是路铁路地了不？都是没定领不了，哎，大伢子不是也搬小路地，然后现在我有点路地不路的不推的，阿宝的给说的我有的，哎，累了讲，但你得讲累的很多，并泡沫要撇破那个，并靠快稳，我要听啊，年色个礼拜月，并两门店，并些，并两天俺们把我有点路地在。碰叫叫撇破，碰叫我有条年薪都20差异，碰他们呢碰线碰了这俺们把哦，我有点落地，把碰了啦我有点，被碰了啦我有点，我有个不是卖8个别年，我有个不是卖100个别年，别年是系列这样后边了，或者怎么看弄偏嘛，对这个我有点，哎，就是这不没讲了。地那个干呀问年，这哪有那八宝？哪里有不对的喏？八对了哪里有？100对了哪里有？8个几年哪有个不是卖？100个几年哪有个不是卖？现在不忙讲了，哎，这是这不路的，体里面没来了，然后几年还有不是卖还有，这米里钱了80年级。每代俺这米里看，每场苗不了，现在不对了个这米对了那俺难对了，大对了那俺难对了，哦，现在听那个这米对那个俺难，听那个大对那个俺难，俺难了难地了，干那我讲个难地呀，俺难个有个难那吧，这米啦难地有，大啦难地有。哎，那不是卖混喏，这米路不老吧，考哪有个这米撇开了？大路这么伢子大撇开了，然后这个不是卖嘛跑遍不国家呀，表完了还，表不，哎，路来了不忙讲了，这路上了这米个最低，大个最了，这米来么最，大来么最，路个最吧，哪个最了？
မြန်မာကတွေ့ရလားဘာဖြစ်လို့မတွေ့လဲမရှိလို့တွေ့တာကနည်းနည်းရောကဲအဲ့ဒါစစ်စစ်ပုံလို့တယ်နော်တိုးတော့ပယ်ပုံပယ်နည်းမပယ်ရတဲ့နေရာပယ်ရတဲ့နေရာစစ်စစ်ပုံလို့တယ်မလို့ပဲဘူးလားဟုတ်ပါဗျာကဲတွေ့တာကသမီးလားနည်းနည်းရောနည်းနည်းရောပါကာလားနည်းနည်းရောနည်းရောပဲတွေ့တယ်အဲ့ဒီနည်းတရားနှစ်ပါးပေါ်ဌာနုပဇာဖြင့်တင်စားပြီးတော့သမီးလို့မခေါ်လားခေါ်ပါဗျာတာလို့မခေါ်လားခေါ်ပါဗျာမြတ်စွာဘုရားညီတော်အနန္ဒာလို့မခေါ်လားခေါ်ပါဗျာတာတော်ရာဟုလားလို့မခေါ်လားခေါ်ပါချစ်သမီးချစ်သားလို့မခေါ်လားခေါ်ပါဗျာဘုရားပယ်လားပယ်ပါဗျာသမုတ်ရှိနော်နှုတ်ဖျားမှာခွဲမပယ်ဘူးဘာဒီပယ်တာလဲလို့စိတ်သိပုံမကောင်းလားကဲသမီးလေးထင်လို့သေချာလေးနဲ့ကန်စားကြည့်သမီးတွေ့မလားမာတာတွေ့မလားမာတာတွေ့ပါဗျာတတိတွေ့မလားပြော့တာတွေ့ပြောတာတွေ့ပါဗျာမာတာပတိပြော့တာပတိပေါ့မာရပြော့တယ်တိတာသူငါလားကာယဝံကာယဝံကနံတရားမရလားမာရာပြော့တာကယုတ်တရားမရလားနံနှစ်ပါးပေါ့တာလားနံနေရောသမီးလားနံနေရောတနည်းတွေ့တယ်တာလည်းမတွေ့သမီးလည်းမတွေ့အဖြစ်လို့မတွေ့တာအဲ့ဒါယုံကြည်ရဲ့လားယုံကြည်ရဲ့ဒိဋ္ဌိပြုတ်ပြီညဒိဋ္ဌိပြုတ်ပြီတွေ့တာကနည်းပဲတွေ့တယ်နော်နည်းကိုသမီးလို့တော့မခွာပြီဘူးလားခွာရပါဗျာသားလို့မခွာဘူးလားခွာရပါဗျာပုဂ္ဂိုလ်သက်တော်လည်းမခွာဘူးလားခွာရပါအဲ့ဒါသမုတ်ရှိအခေါ်ရှိသူတို့ကမခေါ်လောကထဲမှာပြောလို့ဆိုလို့ဖြစ်ပါမလားဖြစ်ပါဗျာသမင်းစားကြည့်ဟင်းကစားဟင်းမစားမခက်ဘူးတော့စားတကနှိပ်ကြည့်တော့ပါဟဲ့စားယူပဲမပြောဘူးလားပြောရပါယူချစ်တဲ့ဆိုတော့ဘာယူရမလို့သိပါမလားသိပါဗျာစားယူပဲလို့ပြောရတာပဲစဉ်းစားဖို့မကောင်းလားအေးဒါတော့မဟုတ်သေးယူခဲ့ဘာယူခဲ့ညာယူခဲ့သမတန်ဖြာတိယူခဲ့မပြောရဘူးလားပြောရပါသမုတ်ရှိသမုတ်ရောမပန်ဘူးလားအဲ့ဒါနှုတ်ဖျားမှာဒါသမုတ်ရှိအခေါ်ရှိနော်မသမုတ်လည်းရှိသမုတ်လည်းရှိအဲ့ဒါနားလေအိုးစီစစ်ပေါ်မကောင်းလားပြင်းညက်အောင်ပရမတ်အောင်အဲ့ဒါပိုင်ရှားသည်ဘလို့တဲ့သမီးကပြင်းညက်နန်းကပရမတ်သားကပြင်းညက်နန်းကပရမတ်စဉ်းစားပေါ်မကောင်းလားတဲ့တကလေးလာကြအိုးများတော့တဲ့သမင်းစားတဲ့ပုဂ္ဂိုလ်ကြီးမယုတ်တိကျက်တဲ့လူစတဲ့လူကမြားတယ်မစနိုင်တဲ့လူကနေတယ်မယုတ်တိမစနိုင်တဲ့လူမယုတ်တိဝယ်ပါမလားဝယ်ပါဗျာအလကားပြင်တော့စားပါမလားစားပါဘူးကွယ်အဲ့ဒါမစနိုင်ပုဂ္ဂိုလ်ကဟင်းနဲ့လေကျေသားဘက်ကိုဆက်စားလိုက်တာမယုတ်တိကောင်လေးဝါနေတာပြန်လို့မထွေးဘူးလားထွေးမလားထွေးထုတ်ကြည့်တော့ဒီဘာလဲကွာဆက်တယ်အရာတော်ကိုပြည့်သွားတယ်ကြားတယ်ထွေးကြည့်တာဟောတယောက်ကစနေပေါ့ငုတ်ပြီးမှာပါတော့သူ့စိတ်ထဲမှာဟာတာတာပေါ့တဲ့အတွက်ကြားငုတ်ပြီးတောင်နဲ့နောက်မှာဝါမယ်အခုမှအရသာတွေ့တာကဲတယောက်ကစနေပုဂ္ဂိုလ်လေအခုမှအရသာတွေ့တယ်ကဲအဲ့ဒါငုတ်ပြီးစဉ်းစားတော့စားတော့ငုတ်ပြီးစားတာတွေ့တော့ငုတ်ပြီးတွေ့တာလားဆက်တာတွေ့တာဆက်တာတွေ့ပါဗျာဆက်တာတွေ့တယ်နော်ကဲအဲ့ဒါမစနိုင်တဲ့လူငုတ်ပြီးမကောင်းဘူးလို့သူကမကန့်ွယ်ဘူးလားမကောင်းဘူးတယ်မလို့ပြီးတာဝယ်လဲမဝယ်ဘူးပြီးတာလည်းကမစားဘူးကန့်ွယ်တယ်မကောင်းဘူးစားတဲ့လူကကောင်းနေတယ်ထောက်ခိုင်းတာထောက်ခိုင်းတာကောင်းနေတယ်မလို့ပြီးတော့စားတဲ့လူကလေမစားတဲ့လူကကန့်ွယ်တယ်မကောင်းဘူးတဲ့အဲ့ဒီနှစ်ယောက်ဘယ်ကမှန်မလဲဘယ်ကမှန်ပါလဲကဲဖြစ်ဖြစ်ကြဘုရားလားတရားအစ်ကိုဟောနေတာဖြစ်မလားဖြစ်မဖြစ်ဘူးစဉ်းစားမှမကောင်းဘူးအဲ့ဒါအဖြေလိုတာတယောက်ကမကောင်းဘူးကံွယ်တယောက်ကကောင်းတယ်ထောက်ခံတယ်စားတော့ကမယုတ်ပြီးတွေ့တာကဆက်တဲ့သဘောမယုတ်ပြီးနဲ့ပက်ပြီးတော့လူမျိုးတရားတစ်ပါးဆိုတူရဲ့လားတရားနဲ့တစ်မျိုးပေါ့မယုတ်ပြီးနာနေတယ်ဆက်တာကြတော့တစ်မျိုးတည်းမနေဘူးလားဆက်တာကြတော့အကုန်လုံးမတူလားတူတယ်ကွယ်ယုတ်တိရတော့တူပါမလားတူဘူးေဆက်တာကြတော့မတူဘူးလားတူပါဗျာအဲ့ဒါပရမတ်သဘောကွယ်စဉ်းစားပုံမကောင်းလားစဉ်းစားနော်မင်းကောင်းစီမင်းမကောင်းစီနဲ့ပါပါမလားပါပါဗျာပါဘူးဘု து မြင့်တာပါမလဲဘူးဆက်တာကလက်ပါမလားလိုက်ပါဗျာဘလူမြင့်တာပါမလဲဘူးဆက်တာကတော့တူနေတာကွာကဲ
အဲ့ဒါဆက်တာကသိသိမခံဘူးလားဆိုးကောင်းတဲ့ဘာကသူစိတ်မှာဖြစ်တာသောနဲ့တာဝေဒနာစိတ်မှာပေါ်သည်ဆိုင်တဲ့ပုဂ္ဂိုလ်ကကောင်းတော့ပေါ့ထောက်ကန်တယ်မဆတ်တော့ကထွေးကြည့်တာဒေါမနတာဝေဒနာစိတ်မှာပေါ်သည်သူ့မှာဖြစ်တာကဲဆက်ရတာကဥจิกဝေဒနာလျှာမှာပေါ်သည်ဟောဆိုးကောင်းတော့ဘာလွဲမနေဘူးလားရာဂဒေါသမောဖြစ်ပါမလားတည်တင်ကနိရောဓကဲညှို့ကြည့်ရကြည့်သေးရလားရှိတော့ပါအနိစ္စလက္ခဏာလို့မဟုတ်ဘူးလားဟုတ်ပါဗျာကဲဆက်တာတွေ့သေးရလားတွေ့တော့ပါဗျာမတွေ့တော့ဘူးနော်မရှိတာအနိစ္စသိတာမြက်ကလည်းမဟုတ်ဘူးလားဟုတ်ပါကဲသူကသဘောမကျတဲ့ဒေါသကလာအောင်မလားသဘောကျတဲ့လောဘကလာအောင်မလားအနိစ္စကအနိစ္စမြင်မှစိတ်ချတယ်လို့မဟုတ်ဘူးလားဟဲ့ဟုတ်ပါအဲ့တော့အနိစ္စလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလက္ခဏာဒုက္ခသစ္စာချမ်းသာတာတွေ့ရလားတွေ့ပါဗျာတွေ့ဘူးစဉ်းစားနော်ကဲဘုန်းကြီးတို့ချီကျဲတဲ့နားပဲညင်းတယ်ကျင်နေဆိုတာဒုက္ခဝေဒနာပေါ့စဉ်းစားဖို့မကောင်းလားဒါပါဒုက္ခဝေဒနာကိုမှပေါ်သည်မဟုတ်ဘူးလားဟုတ်ပါကဲနှိမ့်ခိုင်းနှိမ့်တာတော့နှိမ့်တော်လည်းနှိမ့်လို့ခုပြောတဲ့ဒီဆိုပဲလည်းလင်းလို့သက်သာမသွားဘူးလားဒုက္ခဝေဒနာကိုမှပေါ်သည်ဟောမဟုတ်ဟုတ်ကိုမှပေါ်တာနော်စဉ်းစားဖို့မကောင်းလားကဲအဲ့တဲ့ဒုက္ခဝေဒနာဒုက္ခဝေဒနာအမြဲတမ်းဖြစ်တယ်လား၁၀ခါတစ်ခါလားအမြဲတမ်းဖြစ်တဲ့ခါတစ်ခါမှဖြစ်၁၀ခါတစ်ခါနော်၁၀ခါတစ်ခါဆိုတဲ့ကိစ္စမြတ်စွာဘုရားဟောတာကဝိပဿနာဉာဏ်မဲ့ဉာဏ်နဲ့ပတ်သိပြီးတော့မှဒုက္ခသစ္စာဆိုတဲ့တရားဖြစ်ပြီးဒုက္ခသစ္စာလည်းမဟုတ်ဘူးလားဟုတ်ပါဗျာနတိသောဝိရလည်းမဟုတ်ဘူးလားမြည်ညရက်တယ်လို့ရှိရလားရှိပါတော်တော်သိသိနေတာနော်အဲ့တော့ကတော့ဟောတယ်ခံမြင်ပြီးတော့ဖြစ်လာခဲ့တာဒုက္ခဝေဒနာကိုယ်မှာပေါ်တယ်မဟုတ်ဘူးလားတိတ္တတော့ဒုက္ခဝေဒနာကိုယ်မှာပေါ်တယ်မဟုတ်ဘူးလားဝေဒနာကြဒုက္ခသစ္စာမဟုတ်ဘူးကြောင့်ဝေဒနာရှိတာအဲ့တော့စိတ်သိပေါ်မကောင်းလားဒုက္ခသစ္စာဟုတ်ကဲ့လားကြခုကောင်းလဲမကောင်းလဲလေဒုက္ခသစ္စာတော့ကောင်းတာပါသေးရဲ့လားတဖြည်းဖြည်းပြည့်တယ်ဘာသစ္စာလဲဒုက္ခသစ္စာပါနေတိသောဝိရလည်းမဟုတ်ဘူးလားအခုကောင်းလဲမကောင်းလဲပုံမှဖြစ်တာအဲ့ဒါတော့ပုံမှဖြစ်တဲ့ဝေဒနာတော့ဝိပဿနာထည့်ရင်ရှိုံမှာရှိတဲ့သနာတဲ့နိဗ္ဗာန်သူတို့အရင်ရမှာညဝင်လားဒါဝေဒနာပဲအဲ့လိုစိတ်ပေါ်မကောင်းဘူးလားသစ္စာကသစ္စာတော့ရှင်းတာအမှန်ကဲရှင်းတယ်ဆိုတော့ကောင်းတာပါရဲ့လားပါပါဗျာခုတော့ကောင်းလဲမကောင်းလဲပကားကွယ်ဒါကြောင့်ဒုက္ခဝေဒနာကိုမှပေါ်သည်ဒုက္ခဝေဒနာကိုမှပေါ်သည်မဟုတ်ဘူးလားဟုတ်ပါတယ်ဥဒိကဝေဒနာရှင်းကြီးမိစ္ဆမပฏิပဒါလို့မဟုတ်ဘူးလားဟုတ်ပါတယ်မိခင်အကျင့်ဆိုးကောင်းတော့ပါလွတ်တဲ့တရားဒါသောမနတဝေဒနာစိတ်မှာပေါ်သည်ဒေါမနတဝေဒနာစိတ်မှာပေါ်သည်ဒုက္ခဝေဒနာကိုမှပေါ်သည်ဒုက္ခဝေဒနာကိုမှပေါ်သည်ဥဒိကဝေဒနာမြည်စီနာနာလျာလို့မတည်ဘူးလားစဉ်းစားပါမကောင်းလားဟုတ်ပါကဲသိချာကြည့်ဆက်တဲ့သဘောကဘလူမြင့်တာကမလဲမင်းကိုကောင်းစီမင်းမကောင်းစီနဲ့ပါလားပါပါဗျာဘလူမြင့်တာမှဆက်တာတော့ကဘလူမြင့်တာမှမလဲဘူးနော်အကုန်လုံးမတူဘူးလားတူပါတူရဲ့ဆိုးတာမပါကောင်းတာမပါဘူးအဲ့တဲ့နေရာကိုသိအောင်လို့တာကြောင့်ဥจิกဝေဒနာလျာမှာပေါ်သည်မဟုတ်ဘူးလားဟုတ်ပါတယ်ညိုကြည့်လိုက်ရှိသေးရဲ့ရှိတော့ပါအနိစ္စလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလက္ခဏာဒုက္ခသစ္စာလောင်များထင်ရှားနေတယ်သူတို့လေ့လာဖို့မကောင်းဘူးလားစဉ်းစားတဲ့တခါဓမ္မရွက်အစင်းပုတ်လိုက်တာညီပဲဆန်တယ်မဖြစ်တဲ့တဲမို့တဲ့ထက်ပုတ်လိုက်တာစားကြည့်အဲ့ဒါစားကြည့်တော့စားတာရှိတဲ့ပုဂ္ဂိုလ်တော့ခရွင်းသားလို့နေတာပေါ့အခုမှခရွင်းသားလေးအခါတဲ့လေးအခါကျက်တယ်လို့လေမှန်ပါဗျာကဲဟောလူကသာတုတ်တဲ့အခါတော့ဓမ္မယုတ်ကမသိနဲ့စားကြည့်တာခါလို့ပြန်ဆွေးကြည့်တာဒီပါလားကွာခါတယ်အရာတော်ကိုပြည့်ကုန်ကွာရှားလားကဲသူ့တို့တော့မကောင်းဘူးပေါ့စဉ်းစားဖို့မကောင်းလားကောင်းပါဗျာကြိတ်တယ်လူကတော့အခါကြိတ်တယ်လူကကောင်းတယ်မကြိတ်တယ်လူကမကောင်းညှို့ထွက်မလာဘူးလားမှန်ပါပါခါတဲ့သဘောတဘာဝတ္တတရားကမင်းကိုကောင်းတယ်မင်းမကောင်းတယ်နဲ့ပါလားခ
ခါတော့ဘုသူမြင်တာပါမလဲဘူးအဲ့ဒီသဘောတရားကိုသိဖို့လိုတယ်စဉ်းစားပါမကောင်းလားသဘာဝဉာဏ်သာဟောဝဉာဏ်လို့မပြောဘူးလားပါဇက်ကပြောတော့ကိုကမသိသူ့သဘာဝတသိဖို့လိုတာစဉ်းစားပါမကောင်းလားကဲခါတာသူ့သဘာဝကောင်းတာမဆိုးတာမပါကောင်းတာဆိုတော့ကိုယ်စိတ်ကလုတ်တာအဲ့တဲ့စိတ်ကိုမြင်အောင်ကြည့်ဒါလိုတာမဟုတ်ဘူးလားဟုတ်ပါဘူးတရားတယ်နဲ့တရားရောက်မလို့တာစဉ်းစားပါမကောင်းလားထီထီလေးလားကဲဆင်ကြည့်လိုက်စိတ်ထဲဉာဏ်ထက်ထင်ကြည့်တင်မနဲ့ကျဲနေမကြည့်ဘူးလားကြည့်ပါဗျာထီတတိလို့ဟောမဟောတတိပြုလိုက်တာနော်တတိပြုတော့ကာယအကြည့်ရှိတော့ထွက်တတ်ပါမာတော့မာတဲ့မတက်ဘူးလားသိပါပြီတဲ့စိတ်လေးမပေါ်လားပေါ်ပါဗျာကျဲလို့သိရလားမာလို့သိတာမာလို့သိပါဩမာလို့သိတာအာယုံအာရမိကလည်းမဟုတ်ဘူးလားဖတ်တဲ့ပါယောဘုသူဖတ်တဲ့ပါယောအာယုံအာရမိကမှန်နေတာမာတဲ့သဘောသိတာလေးကမာလို့သိတာအာယုံမာလို့မပြဘူးလားပြပါအာယုံအာရမိကအာယုံမှန်တော့တရားမှန်နေအဲစဉ်းစားအဲ့လိုစိတ်သေးပေါ်မကောင်းလားကျန်လားမာတဲ့သဘောတင်ပါလားကာယအကြည့်ကာယအကြည့်ပါအဲ့ငါတို့သိတဲ့စိတ်မပေါ်လားပေါ်ပါဗျာတဝိညာဉ်တည်းထိလို့သိလို့ဖြစ်ကြလားဖြစ်ပါဘာကြောင့်မဖြစ်တယ်လဲနေလို့ပါဇက်ကတော့အနိစ္စဒုက္ခအနတ္တတော့ပြောပါတော့ဟဲ့အနတ္တသူ့တူထဲကမာလို့ဖြစ်ကြလားသိတဲ့စိတ်ကလည်းတဝိညာဉ်တည်းသိလို့ဖြစ်ကြလားမရှိသူနဲ့သာသာတာဖြစ်တဲ့ဝေဒနာတင်ညာစေရနာမှာပါဘူးလားမာရီလို့ခံစားတာသူငါလားဝေဒနာပါဗျာလူနဲ့ဓမ္မလားဝေဒနာပါဗျာမာရီလို့မှတ်တာလူနဲ့ဓမ္မလားတင်ညာခံစားတော့စစ်ဆိုတာမှတ်စစ်ဆိုတာသူငါလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့အပေါင်းကခန္ဓာနာမည်ခန္ဓာပေါင်းမှတည်တာသူကိုယ်တည်းကမဲ့ပြီးတဲ့ခံစားနဲ့တက်ပြီးရှိပါမလားရှိပါဗျာပြင်ကဝေဒနာကသူကအနတ္တတရားဝေဒနာနဲ့တင်ညာလည်းအနတ္တမရဘူးလားသင်္ခါရအနတ္တမရဘူးလားဝိညာဉ်နဲ့ခန္ဓာအနတ္တမရဘူးလားငါးပါးသောအနတ္တတရားအတ္တလားအနတ္တအနတ္တပါဗျာသူတို့ဆိုငါလို့ယူအောင်မလားဒီဒီမပြုတ်ဘူးလားအဲ့လိုစိတ်ပုံလို့လေဒါကြောင့်အပေါင်းကခန္ဓာဝိညာဉ်နဲ့ခန္ဓာနာမည်ခန္ဓာ၄ပါးကာယအကြည်ကလူနဲ့ဓမ္မဟုတ်ကြလားမာဆိုတဲ့ပထူကကျဲဟုတ်ကြလားခန္ဓာဘုတော့ယူပခန္ဓာမရဘူးနာမည်ခန္ဓာ၄ပါးနဲ့ယူပခန္ဓာပေါ့ခန္ဓာ၅ပါးဒါတိက္ကာရတော့မဟောဘူးလားဟောပါဗျာကဲလူကရှာလို့တွေ့သေးရလားနက်ကတွေ့သေးရလားဗျမကတွေ့သေးရလားအားဆိုတော့မတွေ့တာမရှိလို့မရှိဘူးလားယုံကြည်ဘူးလို့လေဒါမရှိဘူးလို့သိဆွဲကြလို့သိရတယ်မလို့ပါဗျာဆွဲကြမလို့တော့ဘူးရှင်းလားနော်အာယုံမှန်တော့တရားမှန်နေယုံကြည်ပါအာယုံကသူတွေ့လားခန္ဓာပဲတွေ့တယ်လူတွေ့တာလားခန္ဓာ၅ပါးခန္ဓာ၅ပါးနဲ့တွေ့တာလားခန္ဓာ၅ပါးခန္ဓာ၅ပါးယမတွေ့တာလားခန္ဓာ၅ပါးခန္ဓာ၅ပါးအာယုံမှန်တော့တရားမှန်ခန္ဓာ၅ပါးတွေ့ပြီလူရှိတယ်နဲ့ရှိတယ်ယမရှိတယ်30ပုံရှိတယ်လို့ပြောသူလက်ခံပါတော့မလားလက်မခံဘူးအာယုံပန်းတော့တရားနဲ့ယုံကြည်ပြီးခန္ဓာကိုစိတ်ပြီးတော့ကြိုးစားဖို့မကောင်းလားစိတ်ပြီးတော့ကြိုးစားတဲ့ခါကျတော့ပြန်စင်းတာယူပခန္ဓာကြဖောက်ပြန်ပြီးတော့မပြည့်ဝေဒနာခန္ဓာကလည်းခံစားပြီးတော့မပြည့်တင်ရခန္ဓာမှတ်ပြီးတော့မပြည့်စေတသင်္ခါရခန္ဓာဆက်ဆော်ပြီးတော့မပြည့်ဝိညာဉ်နဲ့ခန္ဓာတည်ပြီးတော့မပြည့်တာကဲအာယုံကပြည့်တယ်ဆိုတာနိစ္စလားအနိစ္စနိစ္စပါဗျာအာယုံကအနိစ္စလို့ပြတော့သိတဲ့ဉာဏ်လေးကအနိစ္စလို့မသိလားသိပါအာယုံအာရမိကအာယုံကအနိစ္စလို့ပြတယ်သိတဲ့ဉာဏ်ကအနိစ္စလို့သိတယ်အာယုံကဒုက္ခလို့မပြဘူးလားပြပါသိတဲ့ဉာဏ်ကဒုက္ခလို့မသိဘူးလားသိပါအာယုံကအနတ္တလို့မပြဘူးလားသိတဲ့ဉာဏ်ကအနတ္တလို့မသိဘူးလားသိပါအာယုံအာရမိကအာယုံမှန်တော့တရားမှန်နေယုံကြည်ပြီးအနိစ္စဒုက္ခအနတ္တဆွလိုက်တော့ဖြစ်ပြီလို့မဟုတ်ဘူးလားဟုတ်ပါဘူးဘာသစ္စာလဲဒုက္ခသစ္စာလူချမ်းသာလားဒုက္ခသစ္စာဒုက္ခသစ္စာနဲ့ချမ်းသာလားဒုက္ခသစ္စာဒုက္ခသစ္စာယမချမ်းသာလားဒုက္ခသစ္စာဒုက္ခသစ္စာအာယုံမှန်တော့တရားနဲ့ယုံကြည်ပြီ
ဒုက္ခသစ္စာတော့ယုံကြည်ပြီနော်ယုံကြည်တဲ့ကသူ့ကိုလူချမ်းသာရှိတယ်ပြောလက်ခံပါမယ်နဲ့ချမ်းသာရှိတော့ပြောသူလက်ခံမလားဓမ္မချမ်းသာရှိတော့ပြောသူလက်ခံပါမလားတွေ့နေတာကဒုက္ခသစ္စာကိုကွယ်လူချမ်းသာတွေ့တယ်လားဒုက္ခသစ္စာနဲ့ချမ်းသာတွေ့လားဒုက္ခသစ္စာဓမ္မချမ်းသာတွေ့လားဒုက္ခသစ္စာအာယုံမှန်တော့တရားမှန်နေယုံကြည်အဲ့လိုစိတ်သေးဘမကောင်းလားကဲပြီးပေလို့မဟုတ်ဘူးလားရှင်းလို့ပြီးတဲ့နောက်တစ်ပတ်တေခန္ဓာမျိုးရရှင်သေးရဲ့လားမရရှင်တော့ဘူးနော်မရရှင်တော့အဲ့ဒီခန္ဓာကလွဲ့ရှင်လို့မတူရဘူးလားကျောင်းကြီးဆောက်ထူလိုက်စမ်းအောင်ကခန္ဓာကလွဲ့ရှင်ပြီးတော့မှကြားဘုရားတည်လိုက်စမ်းကျောင်းမှာရှိတဲ့ဆွမ်းတင်ကကျောင်းရှင်ပစ္စည်းလေးပါဒါယကခိုင်းစမ်းခန္ဓာလွဲ့ရှင်လို့အဲ့ဒါသူမဲ့ဆိုမေကနိရောဓလို့မဟုတ်ဘူးလားတွေ့တာတဲ့သမှုတွေကပါသေးလားဟဲ့အေးအဲ့ဒါလူသားပြစဉ်းစားပါမကောင်းလားတဲ့တကအဲ့ဒီခန္ဓာကြသစ္စာကြပြိဿသမုပ္ပါတရားကိုဟောသူပြောသူမရှိဘူးဟောသူပြောသူမရှိရင်သစ္စာတော့ခန္ဓာပြိဿသမုပ္ပါသိပါမလားမသိပါဘူးဗျာမသိကိုလာတာဖြစ်ရှိရလေလို့ပြန်လှည့်ကြည့်ပေါ်မကောင်းလားလှည့်ကြည့်တော့ပုံညာပြီးသင်္ခါရကိုကိုလာခဲ့တယ်လေဒါနကုသိုလ်ပြီးလောက်အဲ့ဒါပြီးလောက်တော့လူအဖြစ်ကိုမရလားဒါကိုလာခဲ့တယ်လဲနော်တော့ဒါနကုသိုလ်မလုပ်ရဘူးနော်ပြီးလားမလုပ်ရဘူးနော်ဆောက်ပြရလေဒါကမလုပ်အပေသွားတော့မှာကွယ်ဒါနပြီးလားမလုပ်အပေတလန်းသွားပေါ့နော်အဲ့ဒီဒါနကုသိုလ်ပြီးလောက်လူဖြစ်ကိုရခဲ့တာနဲ့ဖြစ်ကိုရတာတရားပြသစ္စာတရားခန္ဓာတရားပြိဿသုပ္ပတရားဟောသူပြောသူရှိရင်ပေတရားငါမသိမနေဘူးကျိုးစားအထုတ်ပေါ်မှာကောင်းလားအဲ့အတော့သိပြီဆိုတဲ့ခါကျပုံညာပြီးသင်္ခါရမလုပ်တော့ဘူးနော်ဘာလို့မလဲလို့ရှိသေးပေါ်မှာကောင်းလားခန္ဓာကလွဲ့ခြင်းတော့လှူတဲ့အလှူကျွဲ့ခြင်းတော့လှူတဲ့ဆိုတာအသင်္ခါရရှိသေးပေါ်မှာကောင်းလားကျအဝိဇ္ဇာမချုပ်ဘူးလားချုပ်တယ်လားချုပ်ပါဗျာအဝိဇ္ဇာချုပ်သင်္ခါရဘယ်ကလာမှလဲဟဲ့လာပါမလားလာပါဗျာမလာတော့ဘူးသင်္ခါရနော်သင်္ခါရခန္ဓာပေါ်ပါမလားအေးနောက်တစ်ပတ်ခန္ဓာမလို့ချင်းလားရှိတဲ့ခန္ဓာတော့မလွယ်ဘူးဒီခန္ဓာတော့အကျိုးတရားလွယ်ပါမလားညောင်းမယ်ညာမယ်ကြိုက်မယ်ကြိုက်မယ်ပူတယ်အေးတယ်ဝိပါကဝက္ခဏာလို့မဟုတ်ဘူးလားမှန်ပါဗျာမလွယ်ဘူးသူကနော်အကျိုးတရားကိုဒါသိရမယ်တရားပေးရမယ်တရားမဟုတ်ဘူးသိပေးလို့မဟုတ်ဘူးလားသိရမယ်တရားဝိညာဉ်တော်တဏ္ဍဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးအဲ့ဒါလူလားခန္ဓာ၅ပါးခန္ဓာ၅ပါးပါဗျာခန္ဓာလို့တကယ်ကြည့်တဲ့ပုဂ္ဂိုလ်လူစေတိနတ်စေတိဓမ္မစေတိမပြုတ်ဘူးလားပြုတ်ပါဗျာဒိဋ္ဌိပြုတ်ရင်ဓမ္မကြီးလေးကိုဖန်ဆင်းတဲ့သာဝရပြဖန်ဆင်းတဲ့ပိတ်သုံးတဲ့ဖန်ဆင်းတဲ့ယုံမလားယုံပါဘူးဝိသိကိစ္စမချုပ်လားချုပ်ပါဗျာအဲ့ဒါအာတော့ဒိဋ္ဌာတော့နဲ့ဥစ္စာတော့ချုပ်တယ်လို့မဟုတ်ဘူးလားရှေ့ကြည့်တော့အဲ့ဒီခန္ဓာကြီးက၅ပါးသလုံးနိစ္စလားအနိစ္စနိစ္စပါဗျာအနိစ္စမမြဲဖြစ်တဲ့ဒီချမ်းသာတဲ့တရားလောက်ရှင်းနေကြရှင်းနေတဲ့ဒုက္ခလို့ခေါ်မလားဒုက္ခဒုက္ခတရားကိုပိုင်သူရှိရလားတဲ့တော့အလိုတို့လက်ကလားအကျက်ကိုပါရလားအနတ္တလို့မဟုတ်မလားအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တစဉ်းစားနော်အဲ့တော့ခန္ဓာ၅ပါးနဲ့အနိစ္စတရားနဲ့ပိုင်းခြားဖို့မလို့လားဒုက္ခတရားနဲ့ခန္ဓာ၅ပါးနဲ့ပိုင်းခြားဖို့မလို့လားအနတ္တတရားနဲ့ခန္ဓာ၅ပါးနဲ့ပိုင်းခြားဖို့မလို့လားအနိစ္စတွေ့တဲ့အချိန်နဲ့ဥပ္ပတိရလားဖြစ်ရရင်ခန္ဓာ၅ပါးချုံးလည်နေနေရောကဲအနိစ္စတွေ့တဲ့ခန္ဓာဥပ္ပတိရလားအနိစ္စတရားနဲ့နဲ့ပိုင်းခြားဖို့မလို့လားဒုက္ခတရားတွေ့တဲ့ခန္ဓာဥပ္ပတိရလားဒုက္ခတရားနဲ့ပိုင်းခြားဖို့မလို့လားအနတ္တတရားတွေ့တဲ့ခန္ဓာဥပ္ပတိရလားပိုင်းခြားဖို့လို့တယ်နော်ပါဠိတွေ့လိုက်တိရဏပရိညာအနိစ္စဒုက္ခအနတ္တတွေ့တယ်အနိစ္စဒုက္ခအနတ္တကနာယုံမတွေ့ဘူးဟောတိနာပရိညာနာယုံကိုတွေ့တဲ့အချိန်ခြေလေးအင်္ဂါတွေတွေ့သေးရလားခြေလေးအင်္ဂါမတွေ့လူနဲ့တပါတွေ့သေးရလားတွေ့ပါဗျာညာတပရိညာလို့မဟုတ်လားဟုတ်ပါဗျာဟောနာယုံတွေ့တဲ့အခါညာတပရိညာခြေလေးအင်္ဂါမတွေ့ဟော30ဝိဒတာမတွေ့လူနဲ့တမမတွေ့တာကလည်းနေရောနာယုံကိုတွေ့တော့ဒိဋ္ဌိမပြုံလားဟုတ်ပါဗျာအနိစ္စဒုက္ခအနတ္တဆွလိုက်တော့ဖြစ်ပြီလို့မဟုတ်လားဟုတ်ပါဗျာဒါသစ္စာလေဒုက္ခသစ္စာပါဗျာဒုက္ခသစ္စာအမှန်သိသွားပြီနော်အဲ့ဒါအမှန်သိတာရတာဘုဒ္ဓဉာဏ်လို့မဟုတ်ဘူးလားဟုတ်ပါဗျာရှင်းတာကိုလို့ရှိသေးရလားရှင်း
အဲ့လိုရှိတဲ့ဒုတိယဆက်ပြီးတော့ကြိုးစားဖြစ်ဖြစ်ပဲမတွေ့ဘူးဘာသစ္စာလဲဒုတိယကျအသိဉာဏ်ကယဉ်လာတယ်နော်ယဉ်တော့ခန္ဓာကလွတ်ခြင်းနဲ့စိတ်တွေကြွခြင်းနဲ့စိတ်တွေမဟုတ်ဘူးလားနိဗ္ဗိန္ဒဉာဏ်လို့မဟုတ်ဘူးလားအဲ့တဲ့ပုဂ္ဂိုလ်အခါတိုင်းနဲ့တူရလားအခါတိုင်းနဲ့တူရလားအပြောဆိုအနေထိုင်နေမှုပြောင်းမသွားဘူးလားကြီးကိုသွားပြီးလောကသုံးပါးကိုကြားပြေမုံကြီးနိဗ္ဗိန္ဒဉာဏ်တက်ကြစိတ်ကြိုးစားကြည့်ဖြစ်ဖြစ်ပဲမတွေ့လားအာသစ္စာချီစကောင်းဆုံးတကိုယ်လုံးရှားရှင်လို့ရှားဒုက္ခဆိုတဲ့တရားအဖြတ်တစ်ထောက်ဆံများတွေ့ရလားအဖြတ်တစ်ထောက်ဒုက္ခမတွေ့တာရှိလို့လားမရှိလို့မရှိဒုက္ခအတိလို့မပိုင်းခြားလားပိုင်းခြားလိုက်တဲ့တစ်ချိန်တမ္မာဝါစာတမ္မာကမ္မန္တတမ္မာအကျသီလမိတ်ခင်၃ပါးဝင်လားရှုဉဏ်၅ပါးနဲ့ပေါင်းတော့၈ပါးမပြည့်လား၈ပါးပြည့်တဲ့ချင်းခန္ဓာ၅ပါးတွေ့သေးရလားဖြစ်ဖြစ်ကတွေ့သေးရလားလောကုတ္တရာလို့မဟုတ်လားဟဲ့သောတာပတ္တိမေသောတာပတ္တိကိုဘာတွေပယ်လာတဲ့ဖြစ်သေးပေါ်မကောင်းလားအနုတ္တိယကိလေသာပယ်ဘယ်အနုတ္တိယလဲဒိဋ္ဌိဝိသိကိစ္စအနုတ္တိယကိလေသာပယ်တော့ပရိယုတ်ဌာနမနောကံလာသေးရလားမနောကံဝိတ္တကမကာယကဝိတ္တကလာသေးမလာရင်အပယ်သွားတဲ့ကံနဲ့မကုန်လားအပယ်ခန္ဓာဇတ်မသိလားပါဏပရိညာလို့မဟုတ်လားညာတပရိညာတိနာပရိညာပါဏပရိညာဉာဏ်သုံးဉာဏ်ရတဲ့ပုဂ္ဂိုလ်အနာမတက်ကတန္တရာကစကိုပြုကြတဲ့အကုသိုလ်ကံကြောအနန္တကပ္ပပထွေကြီးနဲ့ညှပ်တဲ့အကုသိုလ်ကံဤအကျိုးပေးခွင့်ရတည်းရအကုန်လုံးဟောတိကံဖြစ်မသွားလားဟဲ့အဲ့ဒီဉာဏ်ကိုရအောင်လိုက်ကြအဲ့ဒီဉာဏ်ရတဲ့ကနေ့တပြုံးလုံးနဲ့တပြုံးပြုံးတော့နေလဲနေတဲ့တည်လဲတဲ့အနေလဲကောင်းအသေးလဲကောင်းတော့မဟုတ်ဘူးလားဟဲ့အဲ့ဒါလုံးရဲ့ချစ်တည်ကွကြားလားကဲထိစေကန္တာကဖြစ်ဖြစ်ဘာသစ္စာလဲတိတာကတိတာကနောက်ခန္ဓာမလားလားဒိဋ္ဌသအကွက်ဖဏကွက်ရှိ၄ကွက်တကွက်လည်းဖဏပါ၅ပါး၅လေးလီဒီရှိသူဝဲကိုဒီမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဥပံအားလျောသောရှင်ဝပတိပတ်ဖြင့်ဘုဒ္ဓံမြတ်စွာဘုရားကိုစေမီဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဣမယဓမ္မာနုဓမ္မပရိပတ္တိယဒီလောကုတ္တရာတရားဥပအားလျောသောရှင်ဝပတိပတ်ဖြင့်ဓမ္မတရားတော်မြတ်ကိုစေမီဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဣမယဓမ္မာနုဓမ္မပရိပတ္တိယဒီလောကုတ္တရာတရားဥပအားလျောသောရှင်ဝပတိပတ်ဖြင့်သံဃံသံဃာတော်ရှင်မြတ်ကိုစေမီဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဤကဲ့သို့ပြုလို့အပ်သောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အဋိဋ္ဌံကုသိုလ်အာရမီကုသိုလ်ဝိပဿနာမဟာကုသိုလ်တို့၏အကျိုးအားကြောင့်ခန္ဓာ၅ပါးယုံနဲ့တရားတို့၏မဖြစ်ဝေးစွာချုပ်ငြိမ်းရပါလို၏အရှင်ဘုရားသောကုသိုလ်၏အကျိုးကိုလေးဤခင်ဖခင်ဤသူရှင်တို့အား၎င်းနာမတိတ်ကသံ
န္ဒရာမှစာ၍တော်ဆက်ကဘုသောမိခင်ဖခင်ဤသူရှင်အပေါင်းတို့အား၎င်းအာစရိယာနိစ္စယာသမတို့အား၎င်းဣမာတာဣတာနိစ္စယာနာစီဝေတုသွားရောက်လာကြကုန်သောယာနာပိဋကတို့အား၎င်းဤမြေတနည်းဤရှင်မင်းတို့အား၎င်းယေတနည်းယမမင်းတို့အား၎င်းဘုဆောင်နဲ့အင်းဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့ဘုံမစိုးနဲ့ယုတ်ခစိုးနဲ့အာဂါတစိုးနဲ့တော်ဆောင်နဲ့တောင်ဆောင်နဲ့ရွာဆောင်နဲ့မျိုးဆောင်နဲ့သာသနာတော်ဆောင်နဲ့သုလောကပါဠနဲ့မြင့်ကြီးမှစ၍31ဘုံရှင်လေကြကုန်သောဝေနေယဒုခိတာဒေါခိတာသက်တော်အပေါင်းတို့အားအာဇီယာမအမြပြုဝေပါကုန်၏အမြရကြသည်ဖြစ်၍ကိုယ်စိတ်နှပြကျမ်းမာချမ်းသာအင်္ဆန္ဒလုံးတော်ဒီဤဝါကြကြီးလျင်သောကောင်းတရားကျိုးစားပွားများအာထုတ်နိုင်လွယ်ကြသည်ဖြစ်စေအမြ